အရှင်ဘုရားရတမတနာပရိဟုစီကရှင်မြို့လျောက်ကောင်းမြတ်သာစွာပရမေဘဂဝါဘုရားရဲ့ဒေသနာဒီဟူသောတရားတော်များကိုနာကြားကြရန်တပည့်တွေကဒီကမ္မအပေါင်းကညီညာဆွေယုံစွာရောက်ရှိနေကြပါလေရှင်ဘုရားတို့ပြပါ၍တရားနာသူတော်စင်သူတော်ကောင်းပေါင်းတို့ခင်ဗျာတရားမဟုတ်မီတရားမနာမီမိမိတို့ရဲ့စိတ်ဆင်ကိုစင်ကြယ်ကြပါလေခြင်းအကျိုးပါဘုရားတရားတန်ခါ ကြောင့်ကြတဲ့အဘိဓမ္မာပေါင်းသူတော်ကောင်းတို့သည်ယနေ့မှစ၍နိဗ္ဗာန်မျက်မှောက်ပြုနိုင်သည့်တန်အောင်ဘဝတိုင်းဘဝတိုင်း၌ကြောင်းကြခသိင်ဆိုရင်ခသိင်ဘေးရန်ခသိင်အန္တရာယ်ခသိင်သောကခသိင်ချုပ်ပြောင်းငြိမ်၍မိမိတို့လူရှိရမြတ်နိုးအားတောင်းတသောလောကီချမ်းသာလောကီပညာလောကီယရနာတို့နှင့်ဘဝတိုင်းဘဝတိုင်းကြံကြံမာမာချမ်းချမ်းသာသာဝမ်းမတ်တသာဖြင့်ခံစားဆန်စားနိုင်ကြပြီးဟင်အာသင်္ကရတ
Hambandi Ti Dharani Nadaha Insa Dilam Dhammayasami Anugahan Kadawa Dilandita Mibandi Dudiyambi Tadiyambi Ahambandi Ti Dharani Nadaha Insa Dilam Dhammayasami Anugahan Kadawa Dilandita Mibandi Ya Mahamvarami Dhamvarita Namo Tata Bhagavato Arhato Dhamma Dhambu Dhatta Bhagavato Bhuno Chao Song Dago Gong Pien Pizong Nong Bhuta Do Arahato Lumina Min Yama Mendo Yi Buzo Thugo Khaing Rong Bhutai Do Dhamma Dhambo Do Tisa Leya Tayamiyako Paincha Tendin Dimino Mudado Nyaswabhya Mambayad Biro Rodi Nami Namami Lesevya Tema Moyvi Shikubai Bhya Bodhandra Nangi Sami Damandra Nangi Sami Dangandra Nangi Sami Bhūdhāṁ yāsvābhyāgu Dhammāṁ deyāromya bāṅgu
Dangan Dangaro Mia Bongo Dangan Go Goya Huyue Kisami Niwesika Bahi Dudiami Bodandranan Kisami Dudiami Damandranan Kisami Dudiami Dangandranan Kisami Dudiambi in the Jamia Bodam Yaswapiago Tamandia Romia Bongo Langan Dangaromia Bongo Tarana Gogoya Huye Kisami Miwesika Bahi Tadiami Bodandranangi Sami, Tadiami, the Mandranangi Sami, Tadiami, the Mandranangi Sami Tadiambi, don't jay meow. Hodam Yaswapiago, the Mandiaromia Bongo, Dangandangaromia Bongo. Tarana Gogoya Huye Isami Niwesika Bahi Titrena Genambari Bona Panadi Bada Viramini Deka Vrandamari Ami Payad Viro Rudi Turvada Gota Chima Shangjin Abjido Sikabogo, the Mari Yami, Gonswa Saudi Vahim, Adina Dana, we Rami the Governor, the Mari Yami, the Yadviro Rudi, Turabab Yisi Ah, Panshim Madive, Ho Yujima, Shangjin Abjido. Sikabo go, the Mari Yami, Gonswa Saudi Vahi, Kame Dumeza Zara, we Ramni the Governor, the Mari Yami, Yadavido Dodi, Kama Bain Bima Jima, Shangjin Abjido, Sikabo go, the Mari Yami. Gongswa Saudi Vahim Mudawara Viramni Dekha Vranda Mari Yami Yadviro Dodi Turaba A Lingle Bio Sojima Shangjinya Pshido Dekha Vogo Mari Yami Gongswa Saudi Vahim Uramira Yamisa Pamara Tana, we Rami the Governor, and the Mari Yami Maya the Vido Rodi, the Dia Dosa Jimma Shangjin Abjido, the Kabo Go, the Mari Yami Gongswa Saudi Vahi. Imani Tidrani na Bisinga Nisa Gurama Dilam Darugangatva Dhamma Abhamadi na Tambarita. ထောင်းသောခုနှစ်ရာသူလာဇန်၂ရက်၁၉ရက်၁၂လနဲ့၁၆၅၂ညယောင်နိုင်ဒီသာကြီးလိုင်းသာယာမြို့နယ်အမှတ်၁ရပ်ကွယ်မြောက်ဝတီလန်းသာသနာပါဠိတဟပုံညကာရီစနေဝါဝဆွမ်းလောင်းအသင်မြောက်ဝတီဤတီထောင်ခြင်း Senibi, a team, a two dama, who's a the wing, a beat of my yaw, wimpy body.
ဝိဓမာလူရှင်များနဲ့တကွာကြောရင်တရားနာကြတဲ့အပရိသဘောင်သူတော်ကောင်းတို့အားပြန်လဲချင်းမြှောက်ကြအတော်တရားတော်မှာမင်္ဂလာနိဒံတရားတော်တဲ့ဘာတရားတော်လဲမင်္ဂလာနိဒံတရားတော်ပါဗျာ။အင်းမင်းတို့မောင်တို့ကြောက်ရတယ်မင်းတို့မမြင်ရဘူး။မမြင်ရတော့ပဲ။မှန်ပြီးတော့ဟောအောင်။ နင်းရတဲ့ကြတော့ဦးဇင်းကနောက်ဇင်းညာလျှောက်လာတာအောက်ကကော်စောကစိုးနေတော့ဟောတက္ကရာမတွေတရားနာကြတာနှင်းဘူးနှင်းကြတဲ့အောက်မှာလဟာမီကြီးမှနာတယ်ဦးဇင်းကလည်းတရားအားလည်းဟောရင်နှစ်နာရီလောက်ဟောတော့ဒီညတော့ဒီလောက်တော့မဟောသေးဘူးအေးပတ်ကုန်နော်အေးပတ်ကုန်မှကြတယ်ကြောက်တယ် အဲ့တော့ဦးဇင်းတဏှာကြီးဝဲလောက်ပဲဟောပါမယ်။ခုနတော့ကဓမ္မယုံသာသနာပါဠိသဟဗုံညကာရီဆွမ်းလောင်းဓမ္မယုံကအဲ့ဒီမှာခဏနားတော့အရိယသာသနာပြုအဖွဲ့ရဘောပကအဖွဲ့ရနေဖရာတပည့်တော်တို့လှိုင်းသာရမြို့ကတော့သာသနာအလွန်ထုံးကားပါတယ်ဗျာ။အော်အဲ့တော့ဦးဇင်းက ကျင့်နှက်သွားတယ်ကျင့်နှက်ဝမ်းမြောက်သွားတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒကာဒကာမတွေကိုသန္တရာဘီးမှလွတ်ချင်တဲ့စိတ်အဲဒီလွတ်ချင်တဲ့စိတ်ကမလွတ်မှကြောက်လို့သန္တရာရောကြီးပေါ်ပြီးတော့မိမျောပြီးအိပ်ပျော်နေမှကြောက်လို့အဲဒီအတွက်ဦးဇင်းကစိုးရိမ်စိတ်ကလေးဟာသိမ့်မစိုးရိမ်ရတော့ပဲနဲ့နည်းနည်း ငြိမ်းသွားတယ်ပေါ့ဘာသာတာသနာနဲ့ထုံးကားပြီးတော့နေပါတယ်တဲ့လိုင်းသာရဒါပဲနဲ့တရားဓမ္မတွေဒီလိုတရားပွဲနဲ့ဒီလိုတရားနာမဲ့ပွဲနဲ့တရားဟောမဲ့ဘုန်းကြီးကနောက်အနည်း90ဆိုရှိမှာမဟုတ်တော့ဘူးအခုနေတာတရားပွဲတွေတရားပွဲတွေနဲ့မနေ့ကလည်းဦးဇင်းတရားပွဲတွေသွားတယ်လမ်းမှာလည်းတရားပွဲတွေတွေ့ တရားဝရီအခုလာတော့လဲလမ်းမှာလဲတရားဝရီတွေ့တော့ဒီလိုတရားပွဲတွေတရားနာတဲ့ပိဋကကြီးတွေအမြဲရှိကောင်းပါပဲတက်တက်စိတ်ကူးတာမဟုတ်ပါဘူးဒီသာသနာတော်ဒါမရှိခဲ့လို့ရင်တော့အကုန်လုံးစုံစုံမြုပ်ကုန်ပြီအဲ့တော့ဦးဇင်းကစိုးရင်စိတ်တွေအဲ့လိုရှိတယ်အဲ့လိုရှိပေမဲ့မှန်းကြည့်တာဒီလိုအမြဲတမ်းရှိပါမလားလို့ 30ကြည့်တဲ့ခါကျတော့ဒီလိုအမြဲတမ်းရှိဘူးဦးဇင်းတို့ဇာတိကဘဘုဇာတိနောက်တစ်ခုနိုင်ကြည့်ပါအမေကနိဗ္ဗာန်ရွာသူတဲ့ကြက်ခောင်းဝိုင်းဆရာတော်ကြီးရဲ့ဇာတိပါဘုကြက်ခောင်းဝိုင်းဆရာကြီးငငယ်တုန်းကစာသင်ခဲ့တဲ့နေရာကျောင်းတော်ကြီးအခုတည်းရှိပါတယ် အရိမဇာသင်ခဲ့တဲ့ဆရာတော်ကြီးရဲ့ယွာမှာဦးဇင်းတို့ငငယ်တုန်းကဆွန်တော်ပြိုးဆိုရင်ကြည့်လိုက်မျက်စိတစ်ဆုံးကိုင်လေးတရာတရာကျော်တရာ20တရာ50လောက်ရှိအဲ့ဒါကမြောက်ကျောင်းတောင်ကျောင်းကလည်းဆွန်တော်ပြိုးဆိုရင်80ရှစ်ဆယ်လောက်ရှိအခုတော့ဆွန်တော်ပြိုးလို့အော်မဲ့အတန်မရှိတော့ပါဘူးဘာဖြစ်လဲဆိုဆုံးခံမဲ့ တန်တော်တာမဏေလေးတွေမရှိတော့အရင်တုန်းကဆုံးခံတဲ့တာမဏေလေးတွေကအခုသာသနာပြုတ်တဲ့ယဟန်နေဖြစ်နေပါတယ်လွန်ခဲ့တဲ့အနှစ်90ကသာမဏေတွေကအခုယဟန်နေဖြစ်ပြီးသာသနာပြုနေအခုသာမဏေမရှိတော့ဘူးဆိုရင်နောက်အနှစ်90ယဟန်ရှိပါတော့မလားရှိပါပါဘုရားနောင်ကြီးတော့စိတ်မအေးပါဘူးတဲ့အခု အရေးတော့နည်းနည်းတော်သေးတယ်နော်တရားဓမ္မတွေသာသနာကိုမမေ့လျှော့သေးဘူးတဲ့သာသနာမှာမမေ့လျှော့လျော့မနေသေးဘူးတဲ့သာသနာကိုတော့သာသနာကတော့ဘာနဲ့တူလဲဆိုတော့မိုးကုံတော့ရေအိုင်ခွက်တစ်ခုလိုမိုးကုံပြီးမိုးကဆက်မရတော့ရေအိုင်ကတဖြည်းဖြည်းတဖြည်းဖြည်းနဲ့ခန်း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 လာလိုက်တာ အရိယာအိမ်မှာရှိတဲ့ငါးဓာတ်ဖားဓာတ်ကဏ္ဍကြီးကရေရှိတဲ့နေရာကိုလျှော့လျှော့ပြီးတော့လာတာ
နောက်ဆုံးဒေဝုဖိနဲ့တူတဲ့အလေကောင်လေးမှလှုပ်ရှားယုံပဲရတော့တယ်အခုလေနှခမ်းရေခမ်း6တာနဲ့တူတဲ့တောတွေမှာသာမဏေမရှိတော့ဘူးဦးစင်မြင်းကျန်မှာဒီနှစ်ပဲမြင်းကျန်ကိုသွားတယ်မြင်းကျန်တရားပွဲအဲ့ရနေထိန်ပန်းကျောင်းကိုသွားပြီးတော့ဆရာတော်သွားကြတော့ဆရာတော်လို့ဘုရင်ဗနဘာရှိတယ်ဆိုတပားတော့ရှိပါတယ်တဲ့အဲ့ဒီတပားကလည်းဗျာတဲ့ဇာတိကျောင်းတက်နေအဲ့ဒီတပားကလည်း तू ကနှုတ်တိုက်မွေးထားရတာတဲ့ तू အမေကဆင်းရဲတော့ဒုက္ခရောက်လုံးတော့အဲ့ဒါနှုတ်မုံမှုဝယ်ပြီးတော့ तू ကတိုက်ပြီးတော့အသက်ရှင်အောင်မွေးထားရတာအခုအရွယ်လေးရောက်လာတော့ तू အမေကဖုံးစာမတင်မှန်းနဲ့စာတင်ရောက်တင်ပြပါဆိုတော့ဗျာတဲ့သူလဲကြောင်းကိုရင်လေးတစ်ပါးတည်းမနေတတ်တော့ပြင်းနေမှာကြောက်တာနဲ့စာတင်ရောက်လွတ်လျရတယ်အဲ့လိုပြောလုံးဆိုလုံးမကြခင်မှာကိုရင်လေးကလွယ်လေးဝဲပြီးတော့စာတင်ရောက်ပြန်လာတယ်ဘုံကြီးကြောင်းမှာရှိတဲ့တပါးတော်မှာနော်သာသနာမှာဦးဇင်းတို့ဘာသာရေးစာဘုံကြီးကိုယ်တိုင်မတင်နိုင်တော့ဘူးတင်ခွင့်မရတော့ဘူးဒီလောက်ဆင်းရဲတဲ့ခလေးဘုံကြီးကကဲတင်ပေးထားတော်မှမိဘကဒီကလေးကိုခိပညာသင်ရင်နေဆိုတော့အရိယအိုက်ဒေတာမှာဆရာတော်လို့နောင်တော်ဒီเจ้าကြီးတွေကိုထင်းသေးဆောက်ဆောင်မဲ့အမွေယူမဲ့တန်ဃာဝရှိပါတော်မလားလို့ဆိုတော့အခုတော့ဗျာတဲ့မှန်လို့မရတယ်နောက်တော့နောက်ရောက်ရပါဘောတဲ့အခုတော့မှမရှိပဲနောက်ရောက်ရဘလို့ဖြစ်တော့အဲ့ဒါကြောင့်မလို့ဒကာဓမ္မတွေနောင်ရေးစိတ်မေးပါဘူးဘာဖြစ်လို့လဲဆိုတော့အခုဒီမှာတရားနာတဲ့ပြည်သက်ကြီးအခုမွေးတဲ့ကလေးတွေကအရွယ်ရောက်လာပြီဆိုမူဂျိုထားမူဂျိုကနေပြီးတော့မူလာတန်းမူလာတန်းအလေတန်းအထက်တန်းတက္ကသိုလ်ဆိုပြီးပညာရည်သင်သွားတော့ဘာသာရေးနယ်ပယ်ရေးသင်ကြားမှုမှတ်သားမှုလေ့လာမှုရပါတော့မလားမရတော့ဘူးဆိုတော့ဘာသာတရားနဲ့ဝေးမသွားဘူးလားဝေးပါဘူးဘာသာတရားဝေးပြီဆိုရင်ဘာသာရေးရဲ့အငွေ့အတွေ့အရာသာတွေမရှိတော့ဘူးအခုဒီမှာတရားနာတဲ့ပိဋကကြီးကငငယ်တုန်းကဘာသာရေးကိုမိဘတွေကဘာသာရေးနဲ့ရင်းနှီးလာတော့ဘာသာရေး၌နေရတွေ့ရနာရကြားရမြင်ရတဲ့စိတ်ချမ်းသာတဲ့ပီတိဖြစ်တဲ့သူတော်ကောင်းတွေဆုံးမထားတဲ့အဆုံးမလေးတွေကြောင့်ယဉ်ကျေးပြီးတော့အခုလိုတရားနာကြတာအခုခမည်းတော်မွေးတဲ့ကလေးတွေကနောင်တရားနာမှမဟုတ်တော့ဘူးနာကြီးတယ်အခုတော့နာကြီးကုန်ပါပြီတရားကိုရက်သေးရွာတဲ့သွားရင်ဟိုးအရင်တော့ကက်ဆက်တိတ်ခွေလေးတွေနဲ့တော့ဂျာနီကန်တရားတို့စသဖြင့်အခြားတန်ဃာတို့ဆရာတော်များတရားကိုယ်ကြီးဆိုတာရက်သေးရွာတဲ့နာရသလိုနော်ဆွန်ကြွေးတို့အလှူတို့မှာလဲမင်္ဂလာဆောင်ရင်လူတို့မှာလဲတရားဝေတပြဖွင့်တာကြပါလေအခုတော့ရက်သေးရွာတဲ့သွားတော့လဲဘယ်ငါမှတရားဝေဖွင့်တာမကြတော့ဘူးဆွန်ကြွေးတို့အလှူပွဲတို့မှာလဲဘုန်းကြီးခေါ်တဲ့တရားဝေမနာရမဖွင့်တော့ပါဘူးနော်တဖြည်းဖြည်းတဖြည်းဖြည်းနဲ့သူတော်ကောင်းနေနဲလာပြီဆိုရင်သူတော်မကောင်းတဲ့ပုဂ္ဂိုလ်ဘယ်လိုခေါ်မလဲလူမိုက်တွေတဲ့လူမိုက်ကကောင်းသလားမကောင်းဘူးလားကောင်းပါဘူးခင်ဗျာအေးမင်္ဂလာဏိဒံမှာအာတိဝနာစဗာလနံပါဏိတာနိစသေဝနံပူဇာစပူဇနေယနံဣတံမင်္ဂလာမုဒ္ဒမံ38ပြာမင်္ဂလာမြတ်စွာဘုရားအဲ့ဒီတရားဟောတော့ပထမဆုံးဟောတဲ့ဏိဒံအပိုက်ပါပဲဦးစင်းကမင်္ဂလာဏိဒံတရားတော်ဆိုတော့မင်္ဂလာတုတ်ရဲ့ဏိဒံအဲ့ဒီအာတိဝနာစပုတ်ဘာလာအာတိဝနာစဘာလနံပုတ်ပန္တိတာပုတ်ပူဇာပုတ်ဆိုတဲ့အဲ့ဒီသုံးပုတ်ကိုဦးစင်းအနည်းချက်ဟောကြားတော့မှာပါအဲ့လိုဟောဖို့အတွက်အကြောင်းခံလိုက်တော့ဘာလနံဘာလဆိုတာအယက်မူပြီးရန်ကားနေတာကိုပြောတာမဟုတ်ဘူးဒီအယက်မူရန်ကားမူယူတော့စားတပ်ဖြတ်ခိုးလူတိုက်အဲ့ဒီလိုမိုက်ရိုင်းတာကတော့မြည်သည့်နိုင်ငံမြည်သည့်ဘာသာမြည်သည့်နေရာမှာမဆိုဒါကိုလူမိုက်ပဲလို့ဒါသိပြီးသားပဲလူဆိုးတွေလူမိုက်တွေဆိုတာသိပြီးသားဒါပြင်မြတ်စွာဘုရားက
ตรงนั้นชื่อเปียมิงลาได้จ้ามาลูตะกาตีแต่หลุไม้กี่ฮ้อบ่มะล่ะพะย่ะบ่ป่วนแล้วดีหลุไม้เนี่ยบ่ရှိหูล่ะใช่ครับพะย่ะบ่ป่วนไงชื่อแต่หลุดิหลุต้ายไว้มาโคเวหลุเวยางเอเจ้าเอซื่อดีกองหลุโซหลุไม้หลุบ่เปียวหูล่ะใช่ครับเอ้อะไรไอ้หลุหลุไม้မျိုးอ่ะတော့พะย่ะแท้บ่ฮู้อะกูอ่ะก็บาละสุดาไม้ตาไม้เมยดา ဘယ်လိုမိုက်မဲတာလဲဆိုတော့ကောင်းပါလေဆိုတဲ့ဖိုလ်သဘောကိုကောင်းကျိုးလို့မမြင်ဘူးတဲ့အဲ့ဒါကိုမိုက်တယ်လို့ခေါ်တာကောင်းနေဆိုတာကိုကောင်းတယ်လို့မမြင်တာကိုဘာခေါ်လဲလူမိုက်မှန်တာကိုမှန်တာပဲလို့မမြင်ရင်ဘာခေါ်မလဲလူမိုက်ကောင်းတာကိုကောင်းတယ်လို့မမြင်ရင်လူမိုက် မှန်တာကိုမှန်တဲ့အတိုင်းမမြင်ရင်အဲ့တော့ကောင်းတာကိုကောင်းတဲ့အတိုင်းမမြင်တော့မကောင်းတာတွေရှောက်လို့တော့သိုးမသွားဘူးလားသိုးပါဘူးအဲ့ဒါကိုလူမိုက်မှန်တာကိုမှန်တဲ့အတိုင်းမကျင့်သုံးတော့အမှန်ကိုမသိတော့အမှန်ရဲ့ဆန့်ကျင်ဘက်အမှားတွေလိုက်ကျင့်သုံးမနေဘူးလားအဲ့ဒါကိုလူမိုက်ဟုတ်ပြီနော်အေးအဲ့ဒါရောကောင်းတာရင်မှန်တာရယ်လို့နှမျိုးကောင်းစဉ်တက်လိုက်ပေါ့ အခုတော့တရားဓမ္မတွေဒီသာသနာတော်ကြီးကမှန်လားမမှန်ဘူးလားသာသနာတော်ကြီးကမှန်တယ်မိမိတို့အတွက်ကောင်းကျိုးစီချမ်းသာကိုယ်ရောစိတ်ကောချမ်းသာသေခြင်းချမ်းသာအပေပြီးလွတ်တဲ့ချမ်းသာလူချမ်းသာနတ်ချမ်းသာနေနိဗ္ဗာန်ချမ်းသာတိုင်အောင်ကောင်းကျိုးမပေးဘူးလားပေးပါဘူးအဲ့တော့ကောင်းတာတော့မရှိဘူးလားပေးပါဘူးအေးကောင်းနိုင်ဆိုတာကလေ ကျတိုင်းကောင်းတဲ့ဝတိုင်းကောင်းတဲ့ကိုပြောတာမဟုတ်ဘူးတဲ့အဘေသန္တရာအောက်သန္တရာနဲ့အလေသန္တရာလူပုံနဲ့ပုံအထက်သန္တရာမြတ်ဘုံဆိုတဲ့ဘုံသုံးပါးခန္ဓာရရင်တရားဓမ္မတွေစင်ရလာချမ်းလာတာခန္ဓာရရင်ဘာရမလဲစင်ရတာမရဘူးလားမရပါဘူးဗျာဒါမြင့်ဒီမှာတရားနာတဲ့ပိဋကကြီးခန္ဓာတွေမရထားဘူးလား ဆင်းရဲလာချမ်းသာလားဆင်းရဲပါဗျာအခုတော့တရားနာတော့ချမ်းသာရဲ့လားမနှိမ့်ကြလို့အေးပြီဟုတ်ပြီနော်ဒါပေမဲ့တရားဓမ္မတွေအခုခန္ဓာရတော့ဆင်းရဲတာရတယ်ဆိုတော့ဆင်းရဲတာကြီးကိုရထားပြီးတော့အဲ့ဒီဆင်းရဲတာကြီးကိုနှိမ့်သက်တွယ်ဖက်နေမယ်ဆိုရင်တဲ့ထို့ဘုက္ကိုလူလိမ္မာလို့ပြောရမလားလူမိုက်လို့ပြောရအောင်အခုတရားနာတဲ့ပိဋကကြီး တရားနာနေတဲ့ခန္ဓာကိုယ်ကြီးကိုမချစ်ဘူးလားစဉ်းစားတော့မင်းတရားဝယ်ရှိရတာဂရုံတုံးပြီးခေါ်သွားတယောက်ပဲရှိရကျန်တာတဲ့လူမိုက်တွေဝိရိတ်ပွေးမိုက်တို့ရှိတယ်ဒီခန္ဓာကြီးကတော့မိုးလင်းတော့စီဝန်းနေသွန်ပေးရတယ်စွန့်ပေးရတယ်ဇင်လာချမ်းသာလား မျက်နာမသိပြီးတော့ကိုအဲ့ယုတ်ကြီးတဲ့ကြည်ရတာဆင်းရဲလားချမ်းသာလားဆင်းရဲပါဗျာ။ဆာလောင်လာတဲ့အခါကျတော့မကြွေးတော့နှိမ့်စက်တော့ဆင်းရဲလားချမ်းသာလားဆင်းရဲပါဗျာ။သိချင်တဲ့အချိန်မှာမသိပြီးတော့ဆင်းရဲလားချမ်းသာလားဆင်းရဲပါဗျာ။ဦးလာတဲ့အခါအေးအောင်ရေမချိုးပေးဘူးပေးလာတဲ့အခါတန်ရှင်းအောင်မစည်းချိုးပေးဘူးဆိုဆင်းရဲလားချမ်းသာလားဆင်းရဲပါဗျာ။အခုလိုနှင်းနေကြလာတော့ဟိုက်ခန္
တဲ့ခန္ဓာဒုက္ကြီးကိုတဲ့ဒုက္ခအမျိုးမျိုးပေးနေတဲ့ဒီခန္ဓာဒုက္ကြီးကိုဒုက္ခလို့မမြင်မဲနဲ့အကိုကြီးမောင်ကြီးဆိုရင်အဲ့ဒါလူလိမ္မာအကျင့်လားလူမိုက်အကျင့်လားလူမိုက်ပါဗျာဒီထဲမှာပါလားဘုရားဟောတာအတိဂုဏဇပါလနံဒီလောက်ဒုက္ခပေးနေတဲ့ဒီဒုက္ခကြီးကိုစစ်ပါယောဂီတို့သိကြစစ်နော်သိသိချာချာကောင်းနေတဲ့စစ်ပါတဲ့မိမိဒီခန္ဓာကိုယ်ကြီးကစာစာလာပြီဆိုရင်မကြွေးရင်ဘာဖြစ်လဲစင်လာချမ်းသာလားတမနဲ့မကြွေးတော့တမနဲ့မစင်ရဘူးလားတနေ့မကြွေးတော့ပိုမစင်ရဘူးလားနောက်နေ့မကြွေးတော့တိုးပြီးမဆင်းရဲဘူးလားဒီနောက်တော့တိုးတိုးပြီးနှိမ့်ဆက်နေတဲ့ဒီရုပ်တုံးရုပ်ခဲခန္ဓာအဖွဲ့အစည်းကြီးကိုအခုတရားနဲ့လည်းပိဋကကြီးကတပြင်းပြင်းတသသာဓမ္မမနဲ့ချိန်နေတာလူလိမ္မာလားလူမိုက်တယ်မှန်ပါပါဘုရား
आदिवनाजा बालनम बालनम धोखा जी मंदी दीजी ने धोखा लो मजी बने धोखा जी फोंफी बिरो दुखा अपने अगो ये माँगे दाई दमी ये ने नो छोरे लाडे ने अरे लो दुखा कामा दुखा ने नलों दो ने डाली थोबो को बागवा मले लुमाई आई लुमाई जी बांग अल्लाह में बांग अबुला कमियारो ऐमा लुमाई चीनी मने जाऊँगा कमियारो ऐलो ले पी गे नो लुमाई चीनी निराबे ยอกยากะแลไม้โลไอ้หนองอยู่ดาทีขานะตะขานะทุกข์หนองมาจี้บาเดซอไอ้หนองถ่บิ่ดอทุกข์ตะทุบปูไม่ยาละอูล่ะดาบิ่ไอ้หนองอยู่เดซอดาทุกข์เยโลถิ่นไล่ดาเด้มันเจ็กกะดีไอ้หนองอยู่เมซอยินดีไอ้หนองเยผู้มาอะบิ่วะหมออะด้วยทีดิอะตันนี่อะมีนี่จ้าดิอะด้วยอายุเนียอะพิ่ง ငါတော့စိတ်နှလုံးဝမ်းစိတ်နှလုံးငြင်းချမ်းမယ်တာယာမယ်ကြည်နူးမယ်ဝမ်းမြောက်မယ်ဆိုပြီးတော့မှန်းပြီးတော့အိမ်တော်မပြူကြဘူးလားပြူပါရဲ့အိမ်တော်ပြူတဲ့နေရာစတော့ဟုတ်တယ်လို့ပေါ့အရိယာနေပြီးတော့တောင်းနေထိုင်ရပြီးပတ်စံရှာပြီးမိုးမလင်းငင်ထားပြီးစင်လာချမ်းသာလားစင်ပါရဲ့ဟောစီးပွားသွားရှာတော့ဘူဘူအေးတိုးပြီးတော့မသွားရဘူးလားမသွားပါဘူးခင်ဗျာဟောအဲ့တော့ အဲ့တော့စာဝတ္တဘုချက်ဘုပြုတ်ဘုကျမ်းမာကြီးမကောင်းရင်ပြုတ်ပြီးမို့နေစရာမရှိနေစရာရှာရဖို့နေစရာမရှိတော့ဒုက္ခအဲ့ဒီလိုတကိုယ်ဆောင်ရတဲ့ဒုက္ခတော့မှအဲ့ဒီဒုက္ခကိုငြိမ်းအောင်မတတ်ဘဲနဲ့နောက်ထဒုက္ခတစ်ထပ်ပြီးတော့ပေါင်းနေဆိုတာထိုဘုကိုလူလိမ္မာလို့ပြောရမလားလူမိုက်လို့ပြောရမလဲခန္ဓာတို့ရောက်ွက်ထဲမှာဘာတွေရှိလဲဒါဒီရောက်ွက်ကိုဘာရောက်ွက်လို့ခေါ်ရင်
ဒီအရာပဲကိုယ့်ကိုတော့လူလိမ္မာကြီးလူလိမ္မာကြီးနဲ့ပြောနေတာတကယ်တမ်းကြတော့ပါကြီးလေလူလိမ္မာကြီးပါပဲတဲ့ဒုက္ခကြီးကိုဒုက္ခကြီးလို့မသိဘဲနဲ့ဒုက္ခနဲ့လိမ်ပြီးတော့ဖုံးမထားဘူးလားလိမ်တာပဲဒီဒုက္ခကြီးခဏခဏနေတဲ့နေတူဝခံစားနေရတာကြောက်သလားတင်းတင်းမာမာခံနေလားအဲ့ဒါလိမ်လဲလိမ်တယ်မာလဲမာတယ်လူမိုက်တရားဘလူအကျင့်အကျင့်တယ်လေလိမ်မာတဲ့အကျင့်ကိုကျင့်တယ်ဘလူကျင့်တယ်လေဒီထဲမှာပါလားဘာဟုတ်ကရွှေပြည်သားပုဂ္ဂိုလ်တွေပြောတာနော်လှိုင်သားရတော့လှိုင်လှိုင်နဲ့သားရဘာလို့လှိုင်ပြီးသားရနေတယ်တော့မသိဘူးကြောက်ကတော့ကြည့်တာလူမိုက်ကြီးပဲလိမ်ပြီးတော့မာယာနေကြတယ်ဒုက္ခကိုကြီးခံရတာခင်ဗျားတို့ဆယ်ရက်ဓမင်းမကျွေးရင်ထနိုင်လေလားမနိုင်ပါဘူး။အရက်20ဓမင်းမကျွေးရင်အသက်ရှိပါမလားမရှိပါဘူး။အဲ့ဒီလိုနေစဉ်နဲ့အမျှဒုက္ခတူတူပေးနေတဲ့ဒီဒုက္ခကြီးကိုမတိကြိုးကျင်ပြုတ်ပြီးတော့ဒုက္ခနဲ့ဓမင်းကျွေးဟင်းကောင်းကောင်းလေးကျွေးဘလို့ချက်ဘလို့စိုက်ရင်ကောင်းမယ်ဘယ်သားဘယ်ဟင်းဘလို့ချက်ရင်ကောင်းမယ်ဆိုပြီးတော့ဒုက္ခနဲ့ဖုံးနေတာဒုက္ခကြီးရှိရှိကြီးတာကိုမတိကြိုးကျင်ပြုတ်ပြီးဒုက္ခနဲ့ဖုံးတာလူလိမ္မာလားလူမိုက်လားဟုတ်လူမိုက်လူလိမ္မာလူမိုက်လူမိုက်ဆိုတာမဟုတ်တာကိုလိမ်ပြီးတော့ပွေးခါနဲ့မိုက်နေတာကိုပါခေါ်လဲမာမာပဲနေတာပဲဘယ်ဟာဘယ်နှစုပွင့်ပွင့်ဘလောက်ပဲအိုးဘလောက်ပဲနေခြင်းဘလောက်ပဲဆင်းရဲခံရခံရနေမပူမကလို့ဘယ်နှစင်းထွက်ထွက်မိုးရွာဘလောက်ရွာနှင်းဘလောက်ကြကြအာယုံကာမဂုံတွေ့တော့ပေးသေးပြီးတော့ဒုက္ခမခံဘူးလားအဲ့ဒါလိမ်မာတဲ့ပါခေါ်လဲလူမိုက်ကြီးလိမ့်လိမ့်ပြီးကာမဂုဏ်မှာစိတ်ကိုမာမာတင်းတင်းခံနေတဲ့အဲ့ဒါလူလိမ့်မာတယ်လို့ခေါ်ပါတယ်ဒီထဲတော့ပါမယ်မထင်ပါဘူးဒွေမေဘိက္ခွေအန္တာပပ္ပစီတိနာနာတဝိတ္တပါကတဗေဒွေကတမေဒွေယောဇာယံကာမေတုကာမတုကလိကနိယောကောဟိနောကမောပုတ္တဇဏိကောအနာရိယောအနတ္တတိုင်းတော့ဒုက္ခောတဲ့ဒါမြတ်စွာဘုရားရှင်ဓမ္မစကြဒေသနာမှာဟောထားတဲ့တရားလူမိုက်တွေကိုမြတ်စွာဘုရားကဘယ်လိုပြည့်ပြည့်နေနေပြောထားတယ်ဆိုတာเนาะဒီပါဠိတော်လေးထောက်ကြတယ်ခြေသားခြေသမီးတို့
မမီဝဲအပ်တဲ့တရားနှစ်ပါးရှိတယ်တဲ့တရားဓမ္မတွေမမီဝဲအပ်တဲ့တရားဘယ်နှပါးလဲအရေးဆိုင်သွားတာကိုပြောတာမဟုတ်ဘူးနော်ဘောလုံးပွဲကြည့်တာကိုပြောတာမဟုတ်ဘူးဘာကိုပြောတာလဲလို့ဆိုရင်ကာမေတုဟောလာပြီကာမေတုကာမေဆိုတာကာမကာမဆိုတာအစင်းကာမဂုဏ်မြင်စရာအာယုံကိုဘာခေါ်လဲကာမဂုဏ်မြင်စရာအာယုံဘာခေါ်လဲကာမဂုဏ်အဲ့ဒီမြင်စရာအာယုံကိုကြည့်တဲ့မျက်စိကိုဘာခေါ်လဲကာမဝိထုတဲ့ဒီကြစဉ်းစားတော့တူတူလေးမှတ်မိရင်တော်တော်ဟုတ်ပြီမြင်စရာအစင်းအာယုံသည်ကာမဂုဏ်အာယုံအဲ့ဒီကာယုံကာယုံကာမဂုဏ်ကိုလက်ခံတာကကာမဝိထုလို့ခေါ်ဘုဘကအပြင်ကအာယုံကကာမဝိထုအစင်းအာယုံကာမဂုဏ်ကာမဝိထုအဲ့ဒီကာမဝိထုကြီးကိုလက်ခံထားတာကလည်းကာမဝိထုပဲဟင်းရဲ့ဟင်းမကန်ရင်ပေါ့ဟင်းဆိုဟင်းမကန်ကြီးကလက်ခံထားသလိုဟင်းနဲ့တူတဲ့အာယုံကာမဂုဏ်ကာမဝိထုကိုမိမိရဲ့ခန္ဓာမှာရှိတဲ့စက္ခုဆိုတဲ့မျက်စိဝိထုကဧကံမိပေါင်းသိနေတဲ့အဲ့ဒီကာမဝိတ္ထုနှာခေါင်းနဲ့အနံ့နဲ့တွေ့တဲ့အခါမှာตาရတဲ့အာယုံကာမုံကာမဝိတ္ထုကိုနှာခေါင်းကအနံ့ခံပြီးတော့အဲ့ဒီကာမဝိတ္ထုနဲ့လက်ခံနေတယ်ကောင်းတဲ့အရာသာတွေကိုလည်းအာယုံကာမကုံတွေကာမဝိတ္ထုတွေကိုလည်းရှာဆိုတဲ့ကာမဝိတ္ထုကဧကံလက်ခံထားတယ်နားနဲ့အတန်နဲ့တွေ့တဲ့အခါမှာตาရတဲ့အတန်ကာမဝိတ္ထုအဲ့ဒီဝိထုပစ္စည်းတွေကိုလည်းအဲ့ဒီအတန်ကိုလည်းနားကလက်ခံထားတယ်ခန္ဓာကိုယ်နဲ့အတွေ့နဲ့တွေ့တဲ့အခါမှာလည်းကောင်းတဲ့ကိုယ်ခန္ဓာနဲ့နော်တွေ့စရာရှိတဲ့နူးညံ့တဲ့သာယာစီတဲ့အဲ့ဒီအတွေ့တွေနဲ့တွေ့တော့ကာမဝိထုတွေတဲ့ဒကာဓမ္မတွေကာမဝိထုဘယ်နှမျိုးရှိတယ်အစင်းဝိထုရဲ့အတန်ဝိထုရဲ့အနံဝိထုရဲ့အရာသာဝိထုရဲ့အတွေ့ဝိထုရဲ့အတွေ့ဆိုတာမိမိယူပကာယကြီးနဲ့တွေ့ထီတာအတွေ့အထိတွေမရှိဘူးလားမရှိပါဘူးအဲအဲ့ဒါဘာလဲအာယုံ၅ပါးကာမဂုဏ်တရားအခုတရားနာတဲ့ပိဋကကြီးဘယ်အာယုံမှာဘာတွေကိုမိနေလဲအဲ့ဒီကာမဂုဏ်၅ပါးကိုမိမနေဘူးလားမရှိပါဘူးစဉ်းစားတော့ဘုရားကတော့ဟောသွားတာပဲခင်ဗျားတို့ကဘာဟောဟောဖယားဘယ်နှစုပွင့်ပွင့်ဒီအာယုံကာမဂုံတွေကိုလွတ်သလားလွတ်ပါဘူးဗျာဒီအာယုံကာမဂုံကိုတဲ့မြတ်စွာဘုရားကမပေါင်းအပ်မမီဝဲအပ်တဲ့တရားတဲ့ကဲခင်ဗျားတို့ပေါင်းနေတဲ့ကာမဂုံကိုဘုရားကကြိုက်သလားကြိုက်ပါဘူးဗျာဘာဖြစ်လို့လဲဆိုဒီအာယုံကာမဂုံတွေပေါင်းမယ်ဆိုရင်တဏ္ဏဆိုတဲ့လောဘစေတနာဒေါသစေတနာမောဟစေတနာကံတွေပြုတ်ပြီးတော့နောင်အိုနာတိဆိုတဲ့ဘဝတိကိုရစေတယ်တဲ့ဓမ္မတွေအဲအာယုံ၅ပါးကာမဂုဏ်တရားတွေဟာဘဝတိကိုမရစေဘူးလားမရစေပါဘူးဘဝတိရရင်တဖန်ပါပြန်ရမလဲအိုနာတိဆိုတဲ့အတုံးကြီးအယုံအစုဝေးကြီးပြန်မရဘူးလားစင်လာချမ်းသာလားမရစေပါဘူးဩစဉ်းစားမယ်နော်ဒီအာယုံ၅ပါးကာမဂုဏ်တရားတွေသည်ဘဝသစ်တိုးစီတယ်ဆိုတော့ကောင်းလားမကောင်းဘူးလားမကောင်းဘူးမကောင်းတာကိုကောင်းတယ်ဆိုပြီးတော့ခုနဏိမ်းပြောပြီးပြီနော်ကောင်းညိုမပြုတာကိုကောင်းညိုပြုပါလေဆိုပြီးတော့အဲ့ဒီလိုနေတဲ့ပုံကိုလူလိမ်မာလားလူမိုက်လားစဉ်းစားလေတို့ငါပေါ့ဘာဖြစ်ပဲတို့သည်ပခုံးတစ်ပတ်ကြာခေါင်းပေါက်ပြီးလမ်းလျှောက်ပြီးတော့အသက်ရှင်ရပ်တည်နေတယ်ဆိုတာဖျားရှင်ကြိုက်တဲ့လူလိမ္မာတွေလားဖျားရှင်မကြိုက်တဲ့လူမိုက်တွေလားအေးဖျားရှင်မကြိုက်တဲ့အတုနာစဘာလဆိုတဲ့အဲ့ဒီဘာလပုတ်တယ်မပါစီနဲ့တချို့ကဒီနိုင်ငံမကအမေရိကန်အင်္ဂလန်ဂျပန်စင်ကာပူလက်တောင်းပတ်လိုက်ပြီးဟောပြီနော်ဘာလိုက်ရှာတာလဲကာမဂုဏ်တရားတွေများများရအောင်လို့လိုက်ရှာပါသည်တခါဓမ္မရိနိုင်ငံညာသွားပြီးတော့အလုတ်သွားလုတ်တယ်ဆိုတာဘာလို့ရှင်လို့သွားတာလဲကာမဂုဏ်ကာမဂုဏ်တရားတွေများများခံစားဖို့သက်ဆံများများရဖို့မသွားဘူးလား
Tiyah dua syara la, madiyah dua syara la. Lima la, lumai la. Eh, nengnya dua syara kau ni, bah kau ni, hiwa ni. Kau mana jauh? Tapi kau ni so dekat ni, dekat mana umpama bau tu ni umi. Hobi no? Kaya macai de, kau makan umpi sih ko. Taji cai bare, dama wa. No di luar mesin, no luaran mesin dua bau, lubi cuma na bau. Dolari bau ni, serali ni, maya lu sih no. Yang mana ya ma, luaran si ma subi do. Ari awam kau makan gue. Suri muri, kau lumiu kau nengan ni ko jawab video. Tumia nengang, tumia awma dua video, mana nengen, mana awja kan video, dua video pasang syara, kamu gong dua syara la, daya dua syara. Kaya cai dalam macai pula, kami tu kama tu kali ni, kama tu kali kan iyo gong, ari kama chandari ma, jage chanda, ari lu, asin ayuni si ma, daya re asin ayuni. Kerana mari Korea kaji esok balu dale. Korea kaya, pare minda cajoli di, mindmi cajoli di, kiji lu mau buat. Ada bahaya le, kamu kau ayam, hari ayam kau niter ni jalan lu lagi mara lu main la. Payah cai dala. Payah sih siapa, payah macai de, kiji ni ya ayam kamu kau ni kau ni mau kini de. Ada apa le? Lulai mai. Lulai ma. Mike de. Lulai ma. Lainnya lainnya. Bau lainnya le. Nyaswa biar bu lainnya. Kadu bu lain apa le? Kadu muzemi, demam muzemi ni dia lana, dia bu dia lana lah. Nampi Korea kacau le. Ayam macai ni bula. Tadi ayam kamu kau mai biar macai full dia lah. Nanti tu, hobi no, jalan no sam, iye. Ayo dekara mari, senawan, tidak naroji dilupi labu, nyawa biar barmi pike singa, kani wara yadi buane dorema, nikma barmi itu dia atu de, samra dia ni atu. Sama sih lo sebiji orang baran nanti biasa biji orang salu kan. Yang ni kaca lo, ni buran ni, main daya uyan awak kena ni kolong ni. Ali sih ma, baran nanti biasa biji dek kalabu mainga. Chang yang ini dog zabi biar naro, daya uyan ni jauro, ha, ponjunjun ini ni jadi ya, bahagia ni dua macam orang kuasa lo, dua macam. Kandi sudah di kandian, aje aku jemari le kandi wara aku belakai thawar. Ayo, bayian ni beliau, amaji di desa tua me oh, me dekai kandi wara, dekai kandi jen dong ni soin, me aku abai mai lima, desa tua beliau so, amaji dia he, jadi ji, dekai kandi wara jen dong ni so, bayian aku dah le ni jen, kau dah kai ma, desa sena oh. Kobare ngapi tikan ni sudah ajaib juga jemaah ni. Ada ni bayi bahasa tu bayi ya. Kekuat yang ngap dalam ni juga kuat. Dua jenis apa piak kuat. Ayo piak dua macam tu. Maji dia macam ni. Jadi di sini ada orang ngaruh piak dua macam. Piak bahari. Then no yoko piyata chrao na chao me shi ma po re. Chakara maari, sinza no, chrao na chao me piya ma ba re. Dhoti ma diyana re piyata ji, cha chrao di pa na chao sa ke. Miya ji ve, sinza me no, wa chrao di pa na chao sa ke le. Miya ji ve, nga ka chrao ma ba lo, ba ino pa yi pa lo ya lo. Ngāgu pshatā na chau māre. Tātua anāndā nīzīn nīzīn. Dekārā māri jatā, saitā, nuādā, bhedā. Arāri tannāyī dhagabālūsā nīrā. Tannīgu charāgu
အချောင်းမောရည်တွက်လို့ရပါမလားဩတို့ဘုရားလောင်းကတနာလို့နော်တို့ဘုရားကလောင်းကတနာတယ်ငါ6ရောင်း2ချောင်းကိုဖြတ်ပြီးတော့6ရောင်းပေါင်းများစွာအဖြတ်ခံရမယ်နောင်နာနောက်သားတွေရဲ့အတွက်ငါအယောစားပြီးမယ်တဲ့ငါပြုတ်တဲ့ငါပါရမီဖြည့်လို့ဖျားဖြစ်တဲ့အချိန်မှာဖျားဖြစ်တော့ကြုံကြိုက်တဲ့လူတွေကိုနောင်နောင်ကိုသူများခြေတော့သူများကကိုယ်ခြေတော့အဖျက်မခံရအောင်ငါတရားဟောမယ်တရားပြမယ်သစ္စာလေးပါးတရားကိုဟောမယ်မဂ္ဂင်၈ပါးအကျင့်တရားလမ်းကြောင်းကြီးကိုပြမယ်အဲ့ဒီအတွက်ငါအယောစားပြီးမယ်တဲ့မင်းတို့ဖြတ်မဲ့ဥစ္စာတာဖြတ်ပါကဲဒကာဓမ္မကြီးထုံစည်းလည်းမပြီးမေးစည်းလည်းမပြီးပဲနဲ့စဉ်းစားကြည့်တမ်းကိုယ့်ကိုအဖျားလေးနဲ့ထိုးကြည့်ပါလားလို့ဘယ်နဲ့လဲအသေးကိုစူးကနေလို့ပြစ်မသွားဘူးလားအေးမြတ်စွာဘုရားလောင်းလေဒူးစိကိုဓာနဲ့လှီးပြီးတကောက်ကျော်ဖြတ်ပြီးအယုတ်ဒီခွာပြီးအသားဒီဖြတ်ပြီးအယုတ်ဒီခုတ်ပြီးဆိုတော့တို့အကလေးနဲ့ထိုးရတဲ့အစာပေါင်းများစွာမစူးဘူးလားပြင်းထန်တဲ့ဝေဒနာမခံစားရဘူးလားစဉ်းစားတော့အခုလိုတရားပေါ်ကြီးတွေဖြစ်ဖို့အခုလိုတရားနာဖို့အခုလိုသူတော်ကောင်းတွေကဆုံးမတဲ့တရားကိုနာခံရဖို့အဲ့ဒီအတွက်မြတ်စွာဘုရားစရောင်းနှချောင်းကိုအဲ့ဒီအချိန်မှာအပြတ်ခံနေခံနေရတဲ့ပြင်းထန်တဲ့ဝေဒနာရရှိပါတော့လဲပဲတဲ့အဲ့ဒီဒုက္ခဝေဒနာကိုနှလုံးမသွင်းပဲနေတဲ့ခုတ်တဲ့ဘယင်ကြီးကိုလည်းနော်သောတာမဖြစ်ပါဘူးတဲ့ပြောလိုက်ပါရှောက်လိုက်ပါမင်းတို့ဘုရင်ကိုမင်းတို့ဘုရင်လည်းငါ့ကိုခြေတော်နှချောင်းပြရင်သူလည်းနှောင်းကိုခြေတော်တွေအပြတ်ခံမှာငါသနာတယ်တဲ့မင်းတို့လည်းငါ့ကိုလာပြတ်တယ်ဆိုရင်မင်းတို့ကိုခြေတော်ကိုလည်းအခြားသူများဖြတ်ဖို့ဖန်ကြီးလိုက်တယ်အဲ့ဒီအတွက်လည်းမင်းတို့ကိုသနာပါတယ်မင်းတို့ကိုမမုန်းပါဘူးတဲ့စိတ်နဲ့တောင်မပြစ်မှားပါဘူးတဲ့မင်းတို့ကိုသနာတဲ့စိတ်အဲ့ဒီလိုပဲတတ္တဝအနန္တကိုတနာတဲ့မေတ္တာစိတ်နဲ့သီးခံပြီးနေပါတယ်အခုလိုတရားဝိဓိတရားဝိဓိဖြစ်ဖို့နော်ဒီတရားဝိကိုဟောတာကတဲ့သံဃာတော်တွေရှိဖို့သာသနာတည်ဖို့နောက်သံဃာတွေမရှိတော့ကိုကျိုးနေတော်မင်းစဉ်းစားပါဒီထရတရားနာပိဋကကြီးတွေကသမီးတယောက်မြန်သာသနာပေါ်သွတ်သွင်းတဲ့ပုဂ္ဂိုလ်ရှိလားသာတယောက်ကသာမဏေယံပြုထားတဲ့ပုဂ္ဂိုလ်ပါလားမျိုးဖြုတ်ပြီးစဉ်းစားတော့ဒီသာသနာကြီးတို့ကြီးပေါ်ထုံးဖို့တော့မြတ်စွာဘုရားလောင်းကခန္ဒီဆိုတဲ့သီခံပြီးပါရမီဖြည့်ခဲ့ပြီးတော့ဒီသာသနာကြီးပေါ်ထုံးတဲ့ကိုယ့်လက်ထက်ကြမှာဒီသာသနာအရှိတည်တန်းဖို့တဲ့เนาะအစေ့တွေကိုမျိုးမပွားဘူးဆိုရင်မျိုးသုံးမသွားဘူးလားအဲ့တော့ဒကာဓမ္မတွေသာသနာမျိုးဆက်မပြတ်အောင်များသမီးလေးတယောက်သားလေးတယောက်သာသနာဘောင်သူမတော်သွင်းကြဘူးလားစင်သာသင်းနေတော့သာသနာအမွေရဖို့တဲ့သာသနာအမွေရတဲ့ဆိုတာသာသနာတော်ကြီးမျိုးမပြတ်အောင်မိမိသားသမီးလေးနဲ့မျိုးပွားလို့အဲ့ဒီကုသိုလ်ကသာသနာအမွေရခြင်းပါပဲအဲ့ဒီလိုသာသနာအမွေရဖို့အတွက်မြတ်စွာဘုရားပါရမီဖြည့်ရင်းလာခဲ့တာဒုပြခံပြီးတော့သီခံပြီးတော့ရင်းခဲ့ရပါတယ်အဲ့ဒီကနေပြီးတော့ကဲဒုပြတဲ့ငြိမ်နေတယ်ဘင်းကြီးကကဲဒူးဖြတ်လို့ပြီးရင်ွားတယ်လက်စစ်တွေလက်မောင်းတွေအကုန်ဖြတ်ွားတယ်လှိွားတယ်ဆက်ဖြတ်တာပဲသူတို့ရွှဲတို့အသားတွေကတော့ဆက်စတုံနေတာပေါ့ရုပ်တရားကတော့မနဲ့စိတ်မာကတော့မေတ္တာနဲ့တတ္တဝအနန္တလွတ်ကြပါစေကျွတ်ကြပါစေငါဒီလိုရင်းမှဒီလိုသိခံနိုင်မှဒီပုဂ္ဂိုလ်တရားလည်းငါ့ကိုခန္တီပါရမီဖြည့်နိုင်မှဒီခွန်ကြီးရမှငါလည်းတပ္ပိယုဒညာရမှာငါဤအခုလိုသိခံရခြင်းသည်တတဝအနန္တအပိုင်းပိုင်းတည်းအပြတ်ခံတဲ့ဘဝမှာအိုနာသည်ဒုက္ခမှာလွတ်ကြောင်းဏီကောင်းပြီးနိုင်တဲ့တပ္ပိယုဒညာရာကြောင်းအထောက်ပံ့ဖြစ်ပါစေဆိုပြီးတော့အဲ့ဒီစိတ်မျိုးနဲ့ပဲသိခံပြီးငါတကုလုံးနှာခေါင်းတွေရောနှရွက်တွေရောအသားတွေရောအကုန်လုံးတစသည်သူတို့ကြိုက်တယ်လို့မုန်းညံမုန်းဖြတ်ခြင်းအပြတ်လိခြင်းအလိခုတ်ခြင်းအခုတ်တာတွေငါကြည်ယူစွာသိခံပြီးတော့ပါရမီဖြည့်ခဲ့ပါသည်အဲ့လိုဖြည့်ထားတဲ့ဘုရားကတာဝန်ကြီးပြီးတို့လက်ထဲမှာဘုရားကဒါမကြိုက်ပါဘူးဆိုတာကိုဘုရားမကြိုက်တာကြီးကိုတိုးလုံနေတာလူလိမ္မာလားလူမိုက်လား
Kamu ayu ni ko kanaro, tandera kanaya ro kau la ma kau mula. Ma kau na ko kau ni lu selu dadi lulei malah lumai la, lumai ki. Ada ko ma bau mana esra dekara mari. Ayo ngawa kamu mudiari ko bau mana ma bau aku la. Bau apa ni ko bau mana ma bau la ki. Nyesa biar cai dala. Kami tu kama tu kali gani yoga. Nyasa biar sini leka disaka berbaya ka. Tiada rumah naik bahannya. Nyasa kau nali ni ki ada si chandari ada naik bahannya. Nane kau nali dan nathong chandari naik bahannya. Kau ne na kau ne yadari kau ne dua ni khandari ada naik bahama be. Alu kau ne na yadari ya kamu kongdiari mula. Ada ka disaka berbaya jin ne jin ne. Ada jin ka lulai malu jin ala lumbai jin ala. Ada aku mami wane. Hari lo ayam kamu kong dia hari sekarang mari aku khanza buat tu. Lelu ini khanza lo ya apa mana? Koi beman si beman kami siwa masaya hula. Siela chanda la. Oh, kamu kong ni khanza amlo. Chanda di video bau ni de. Di kamu kong ni si di dam buat tu. No, ni onya ko. Ma beman beman siye kuasa ko beman kami doga kang video. Di kamagon ko makhanzani ahula. Ara lulai maajin la lumai jen la. Siye mandi di jine to loga lumai duye ajin maan. Hobi no. Kamagon khanzara le bhajin le lumai jen. Kamidu kamadu kalika niyoko. Siddha chetamidu. Ari kamagon chanda. Ari chanda ne kamagon ayun yashiko. Koyose ko abayman khani le thobo ko ro dhire. He no yongyan ne pogo re re bare le yongyan ne pogo re balo pogo le yongyan ma ra kao la ma kao mula aira lulai ma jina lumai jina lumai ji he no yongyan no gamo yuadu yuadari jin dodari jin hobila he no gamo puru zani ko ayuri jin adagidam dha niyo ko kamadu kalika niyo ko re aira dakara maari maite yongyan ne No, tandera kahana dozi dia, hari doha dozi dia, hari cingu, cing hari lulai malah lumai lah, lumai ber. Ayo soyan, ada orang asa balenam pudi, ayo ngawa kamu ngundi yari ku, kau ni cembiro, khanzani dia pukuri, makau sura itu ayo kamu ngundi ku, kau ni supi khanzare puku belum kau mle, lumai, hari kamu ngundi. Kau yosai kau abai makan ay, pokori belu kau mana lumai. Karena mari lumai suatu bila. Aku tiada benda ji. Diri kama, bintangnya wiranari ma, doka ni semua lupa bila. Malu tu masihnya bila. Ari doka adue lumiau jang, ni gang ya bila. Ya dia, hobi no, senja meno. Dari bintangnya doka wina kanza meso ti balenye, tu doka wina ma simbu cokjau nilambi me dadana roji si balenye, ari dadana day, haya hore day, dari ye tu, china aw, ni miro macam tapi ne acing pion ni jadi lulai macam la lumai jen, senano, nyata biasa ngaro, dari jenis ye ne, nong Bawa bisinya mah lupa aduh, mungkin sebab lullang nilangi mabih dahulu lah. Hari lullang itu sekarang mari yosi yasi bibi lah. Maya adi utingin sih mah lupa bila, abai bisinya wal lupa bila. Oh, ayo so abai bisinya le lawang, ti bisinya le lawang, nibe naine, ti mungkin sebab aje dia aji siwa le ne, macam mana? Tandra khana tuwa jang kama gong diari bhe tuwi khanzani me suyi. Thubo kori ko lulai malu khomna lumbai lu khwa. Aito dhagaramari sinzapo. Ngaro di palo lumiuri phiko mi lelu. Nidai nidai. Ngadi miyaswa phiyaya. Lumbai lu khore thema paala. Lulai malu khore thema paala lu. Kua ko dui ba. Kua ko dumda ba. Obila. Arahku, di ayam kamera ni ku macam aku miasa biasa. Arahku, yang ni ane kiri dah tu biar de,
ပညာမဲ့ရွာသားတွေရဲ့အကျင်းနဲ့တန္တရာခန္ဓာ2ဘွားတော့ဒုက္ခတွေတွေ့ရတယ်မကောင်းတဲ့အကျင့်ကြီးမကောင်းတဲ့အလုပ်အဲ့ဒီအလုပ်ကိုလုပ်နေတဲ့ပုဂ္ဂိုလ်ဒီလူမိုက်လို့ခေါ်ပါတယ်ဟောပြီနော်အာဒီဝနာဇဗာလိနဘာဝနာအာဒီဝနာဇဗာလိနပန္နိတာနိစသေဝနာဟောဒကာရမကြီးလူမိုက်အကျင့်လူမိုက်အလေးအဲ့ဒီအလေးမှာလွတ်ချင်ရင်ဘာနဲ့ပေါင်းအောင် ပညာရှိနဲ့ပေါင်းရမယ်တဲ့ဒကာဓမ္မတွေဘာနဲ့ပေါင်းရမလဲအခုခင်ဗျားတို့ရိတ်တာတွေမရှိဘူးလားရှိပါတယ်အဲ့ဒီရိတ်တာတွေကဒကာဓမ္မတွေကိုအစာကျွေးပြီးတရားပြီးပြီးတော့အယုံကာမဂုဏ်မခဏလေးထွက်ခဲ့ကြပါအမြဲထွက်လို့လဲခေါင်းမရတော့ခဏလေးထွက်ခဲ့ကြပါခုနှစ်ရက်၅ရက်၉ရက်၁၀ရက်လောက် တန္တရာလွတ်ကြောင်းနီးကောင်းနေလာယူပါဆိုပြီးရိတ်တာတွေကဖွင့်ပြီးတရားမပြဘူးလားမှန်ပါဗျာအဲ့ဒီထက်မှကိုပါရဲ့လားလို့စစ်ဖို့ဟောပြီနော်သူတော်ကောင်းနဲ့ပေါင်းအောင်မှာပညာရှိဘယ်လိုပညာရှိလဲဆိုတော့ယောဂီတို့တန္တရာလွတ်တဲ့နီလံဒီလိုရှိတယ်ဒီနည်းအပြည့်ဒီလိုကျင့်သုံးတာကအပြည့်တန္တရာလဲတယ်လို့အကြောင်းအကျိုးအကောင်းဆုံးကိုခွဲကြပြီးပြတဲ့ပုဂ္ဂိုလ်ဘယ်လိုခေါ်လဲ ပညာရှိလို့ခေါ်ပါတယ်အဲ့ဒီပညာရှိအားတော့ကြတော့ပေါင်းအားလာမပေါင်းအားဘူးလားပေါင်းပါတယ်အေးပေါင်းပါပြီပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းတဲ့အခုကတော့ဘောလုံးပွဲနဲ့ပေါင်းတယ်ကိုရီးယားကနေနဲ့ပေါင်းတယ်တကုန်းကောင်တကန်းကောင်နဲ့ရုပ်ရုပ်သေးသေးနဲ့နော်အဲ့ဒီလိုဆိုကြတိကြမှုတ်ကြတယ်အဲ့ဒီဟာတွေကိုပဲရှည်တန်းတည်ပြီးခံစားကြတယ်ဟုတ်ပြီလား တရားနဲ့တရားတုံးနဲ့သူအမုန်းတရားတွေကိုပွားတဲ့ဇာတ်ကားတွေအလုပ်တွေပြောကြတယ်အဲ့ဒါလူလိမ္မာအလုပ်အကျင့်လားလူမိုက်အကျင့်လားလူမိုက်အကျင့်လူမိုက်တွေပေါ်တဲ့နေရာဘယ်လိုလုပ်ငင်းညံ့ပါမလဲစဉ်းစားမင်းနော်လူမိုက်ရှိတဲ့နေရာငင်းညံ့မလားဆင်းရဲမလားဆင်းရဲပါဘူးအဲ့တော့ဒကာဓမ္မတွေအပယ်လေးပုံဆိုတာပွက်ပွက်စုနေတယ်ပိတ်တာဘုံကလည်းကြက်ညက်ပြီးအော်ဟစ်နေတယ်ဟော ဒီပိတ်တာတွေကဘာဖြစ်လို့ဒီလောက်တော့ကြက်ညက်ပြီးတော့ဒါဦးစင်းကကြောင်းသားဘွားတွေကသိတာနော်ကြောင်းသားဘွားတွေကပရိစိတ်တွေကကြတော့သမထအမင်းကြီးမြင်းလာတော့ပထမအမင်းကြီးနောက်တော့အသံလီပါကြတာနိုင်ငံသားကဂျင်းစွန်ဇာကားတွေလာပြီဆိုရင်လက်မှတ်တိုးရတာကြက်ညက်ပြီးအော်ဟစ်နေပါသာမလို့မသိဘူးပြင်းကြက်ပြီးတော့အော်နေတာအဲ့ဒီအတိုင်းကြီးပိတ်တာဘုံကြီးကိုသွားမြင်ကြက်ညက်ပြီးတော့ อ๋อเห็นจ้ะอ๋อดีบัวမျိုးนี่ดีบုံမျိုးเลยชี้ดีดาเวอะคูเตียชิเนี่ยคาจ้ะတော့อะดิบัวอะดิบုံโหบลูปกกุริยောက်ตาเลยเลยสรุปอะคูโหลเวเตะลุบัวมาตาตันเนี่ยจုံมาเลยตูรกองเนี่ยต้วยบาเลยปัญญาชิเนี่ยต้วยบาเลยจ้อเปปีไม่เสร็จสรรเมเนี่ยอายุงกามกงโกชิดันติบิชิดันติบิတော့อะดิเบ็ดมาเยโซမျိုးไล่တော့ ဒကာဓမ္မတွေလောကကြီးကကြက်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 ပြီးညံ့ညက်ပြီးစူးပွက်မနေဘူးလားအေးအဲ့ဒါခမရတို့ဟာဒီရက်ကကြက်တယ်ဒီရက်ကလူတွေကြက်လာတယ်လူတွေတိုးလာတယ်ကြက်လာတယ်တိုးပြီးကြက်တော့အဆူအတန်းနေစူးညံမနေဘူးလားအေးအဲ့ဒီလိုပဲတဲ့ငရဲပြည်ကြီးမှလည်းကဲဝါယူပါတစားစားနဲ့អော်နေကြတယ်ပိတ်တာပြည်ကြီးကလည်းကြက်ညက်ပြီးတော့ကဲဝါယူပါလို့អော်ကြတယ် သူတို့ကစက်ကပိုင်းမိနစ်ပိုင်းနာရီပိုင်းရက်ပိုင်းလပိုင်းမဟုတ်ဘူးတဲ့နှစ်ပေါင်းဘယ်လောက်ပဲလောက်ရေလို့ရေတွေ့မရနိုင်လောက်အောင်ခံစားနေရပါလေဒကာဓမ္မတွေအဲ့ဒီမှာလွတ်ပြီလို့အာမခံရရှိသလားပို့ကိုအာမခံနိုင်ပြီလားမခံနိုင်သေးဘူးနော်စဉ်းစားနော်အခုဦးစင်းတို့ဟောပြောပြတော့သဘောပေါက်မလာဘူးလားပညာရှိကပညာတွေနဲ့ပြဟောလိုက်တော့ပညာသဘောတွေသိမလာဘူးလား เออไอ้หลุซื้อยินเนี่ยเบลุปัญญาရှင်เนี่ยป่าวมั้ยเลยสรว่ามิมิโรวิสาเตยารอเตวิสาเตยารอสรว่าญัสสวะพยาရှင်ฮ้อจ้าดอมูเนี่ยเจตนาฤโกเนาะฮ้อจ้าเตเสียรอฤาปัญญาရှိล่ะไม่ရှိล่ะใช่ครับไอ้ปัญญาရှိฮ้อเตเตยาฤโกนาจ้ะปัญญาရှိเนี่ยมีเว้จ้ะไอ้หลุวิสาปัญญาเตยารอเนาะวิปัสสนาสรว่าก็ ဝိဇ္ဇာပညာနော်ဟိုကမြတ်စွာဘုရားဟောတဲ့ဒေသနာအခုကပฏิပတ်တိအကျင့်ဆိုတဲ့ဝိပဿနာတရားအဲ့ဒီလိုတရားပြတဲ့ဆရာတွေနဲ့လည်း
ရိတ်တာမှာသွားပြီးတော့ကျင့်ကြပါတဲ့အဲ့ဒါပညာရှိနဲ့ပေါင်းတာပဲမဟုတ်ဘူးလားအဲ့လိုသွားပေါင်းတော့တရားထိုင်ပြီဆိုတော့စိတ်ကပြန့်လွင့်နေတော့မပြန့်လွင့်အောင်ဒီစိတ်ကိုခန္ဓာမှာကပ်ရမယ်ဆိုတော့ဒီစိတ်ကကိုယ်ကပ်ရှင်နေကပ်လို့ရရလားမရပါဘူးပြေးကျင်ရှောက်ပြေးမနေဘူးလားမရပါဘူးအဲ့လိုပြေးကျင်